ထမဆုံးအချိန်ကျင်းပါတယ်ပြည်အောင်စုညီငယ်ညီလာခံကတော့ပြီးဆုံးသွားပြီပေါ့ခင်ဗျာဆရာအနေနဲ့ရောအဲ့ဒီညီလာခံကနေတိုင်းသားတွေလူလာတဲ့ဖက်ဒရယ်ပြည်အောင်စုပေါ်ပေါက်ဖို့လမ်းစာတစ်ခုခုများမြင်တွေ့ရလားခင်ဗျာကျွန်တော်အနေနဲ့တော့မမြင်ဘူးလေနော်ဘာတောင်လဲဆိုတော့စစ်ကက်ကအဲ့ဒီပြည်ဆုံးပုံပြည်ဆုံးလေးဖရိမ်ဝါ့ကပြန်နော်အဲ့ဒီကိစ္စအပေါ်မှာလည်းကျွန်တော်တို့ကမကြည့်နိုင်ဘူးကြကျွန်တော်တို့အခြေခံကသုံးပုံစံနည်းနဲ့ပြည်ဆုံးဖို့အခုကလေးပွင့်လာငါးပွင့်လာ၆ပွင့်လာလို့လဲဖြစ်နေတယ်ပေါ့ဗျာနော်အဲ့တမ်းတော့ဘက်ကတိတသူတို့ကတပွင့်နေနေသူတို့ယူလာတယ်ဒါကအဲ့နောက်ဆိုရင်ဆုံးဖြတ်ပြီးဖို့ဆိုတဲ့နေရာမှာခက်ခဲဖြစ်နေတယ်လာလာမျိုးပဲလို့ဒါကျွန်တော်မြင်တယ်လေနောက်တန်းသူညီမြမှုနည်းနည်းကျော့သွားတော့ပေါ့ဗျာနောက်ကျွန်တော်တို့ဒီတိုင်းသားတွေဘက်ကတိုင်းသားလက်နက်ကိုင်တွေဘက်ကကြည့်ရင်အလုံးကတော့20ဖွဲ့တော့ရှိတဲ့အဲမှာကိုက10ဖွဲ့ပဲပါတယ်ဆိုတော့ဒီ10ဖွဲ့နဲ့ပဲဖြည်းနိုင်လို့ဆောင်တော့မယ်ဆိုရင်ဒါကဘလို့မှမဖြစ်ဆုံးဘူးလေမဖြစ်ဆုံးတဲ့နေရာပေါ်မှာတုံးပြီးလုပ်နေတယ်လို့ကျွန်တော်မြင်တယ်။တိုင်းသားတွေတောက်ဆုတ်ထားတဲ့သုံးပွင့်ဆိုင်ဆိုတာဘလို့ပုံစံမျိုးလဲခင်ဗျလူရဲ့အချိုးအစားဘယ်လောက်များရှိလဲခင်ဗျကျွန်တော်တို့လူချင်းတဲ့သုံးပွင့်ဆိုင်ကတော့အစိုးရရဲ့လှုပ်တော်ရဲ့တပ်မတော်ရဲ့ဒါတပွင့်ကျွန်တော်တိုင်းသားလက်ကိုင်တွေပဲကတပွင့်နိုင်ငံရေးပါတီတွေကတပွင့်အဲ့လိုသုံးပုဆိုင်ရင်ကကျွန်တော်ကြွေးမှုတယ်ကျွန်တော်တို့လည်းဒီကိစ္စကိုဟိုအပြင်းပြန်လန်းလန်းဆွေးနွေးရဖို့လေအဲ့ဒါတော့အရင်ကတည်းကတော့အတူတူယူရမှာပေါ့ဗျာသူတရားစီပဲတစ်ဆက်150စီပဲတစ်ဆက်ပေါ့ဗျာဒါတော့ရပ်ပြဿနာမဟုတ်ဘူးဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့မူလဥဒေသကအဲ့ဒါလို့နောက်ပြီးတော့မှဒီတိုင်းဒါကိုလည်းအနေရှိမှုဗျာတချို့နောက်အဲ့ဒီပါဝင်တဲ့ပါဝင်တဲ့ပညာရှင်တွေစသဖြင့်ပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေလည်းတချို့အနေချင်းအဲ့တလောက်ထိကိုတော့ကျွန်တော်လက်ခံထားတယ်ဗျာ။လာမယ့်အစိုးရတဲ့လက်ထက်မှာငင်းငင်းကိုဦးစားပေးလုပ်သွားမယ်လို့ဒေါက်ဆန်းစုကြည်ကပြောထားတော့အပြည့်ရစာချုပ်လက်မှတ်မထိုးရတဲ့တိုင်းရင်းသားတွေပါဝင်လာဖို့ဘာတွေများလိုအပ်မလဲခင်ဗျ။အဲအဓိကကျွန်တော်တောင်းဆိုတာကနော်အားလုံးပါဝင်ရေးဖြစ်တယ်ဗျာ။အခုကဒီလက်ရှိအစိုးရလက်ထက်ပုံစံက6ဖွဲ့ကိုခြံထားလိုက်တယ်ဗျာ။အဲ့ဒါကတော့ဖွဲ့ချုပ်ကိုထမ်းထားလိုက်ရင်အဖွဲ့တိုင်းဖွဲ့တိုင်းကလည်းသူ့လူမျိုးကိုသူကိုသာပြုတယ်ဗျာ။ပါဝင်တဲ့အဖွဲ့တွေအားလုံးမပါဝင်နိုင်ပဲနဲ့သူ့လူမျိုးကိုလည်းသူကိုစားမသိနိုင်ဘူးဆိုရင်ဒီဖြစ်ရှင်မှုကလည်းကြီးလည်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ပြင်ရတယ်။ဒီငင်းငယ်ညီလာခံကြီးမှာအပြည့်ရလက်မှတ်မထိုးရသေးတဲ့အဖွဲ့တွေမပါဝင်တာကဘာကြောင့်လဲခင်ဗျ။အားလုံးမပါဝင်တာတခုတည်းကြောင့်မလဲခင်ဗျ။အဲ့ဒီအားလုံးမပါဝင်တဲ့အတွက်ပဲဗျာအဓိကပါပဲ။ဆရာဒီလိုဆိုရင်တက်မတော်ခေါင်းဆောင်ပိုင်းကပြောထားတာကတိုင်းသားတွေညီငယ်ရေးဆွေးနွေးပွဲမှာပါဝင်လာဖို့ဆိုရင်အပြည့်ရစာချုပ်မှာလက်မှတ်အရင်ထိုးရမယ်လို့ပြောထားတော့လေဒါတွေကဆရာတို့အတွက်ကနောက်ဆိုးရလက်ထက်မှာအခက်အခဲများရှိနိုင်လားခင်ဗျာပြည့်ရစာချုပ်မှာအားလုံးပါဝင်လက်မှတ်ပေးဖို့ဆိုတဲ့ဟာတော့ဟုတ်ပါတယ်ဒါလည်းတော်လက်ခံပါတယ်တိုင်းကျွန်တော်တို့ကနော်ဟိုအားလုံးလက်မှတ်ပေးဖို့ကျွန်တော်တောင်းဆိုနေတယ်အခုကတော့ဆရာကဟိုဖွဲ့ကိုချန်လိုက်ဒီဖွဲ့ကိုချန်လိုက်6ဖွဲ့ကိုဟိုလက်မှတ်ပေးဖို့ဆရာကတော့ဘုံတူမှုဖြစ်နေတယ်ဗျာဟုတ်ကဲ့ကျွန်တော်ကျန်နေပုံတွေကလည်းလက်ခံမှုမရဘူးဖြစ်သွားတာ။နောက်အစိုးရတဲ့လက်ထက်မှာတိုင်းသားတွေဘက်ကအဓိကတောင်းဆိုချင်တာကဘာများဖြစ်မလဲခင်ဗျ။အဓိကတော့ SCB ကိုလက်မှတ်ထိုးရင်တော့ဖွဲ့ကမှခြံမထားပဲနဲ့နော်အားလုံးပါဝင်ရေး။အဲဒီအားလုံးပါဝင်လာပြီးတဲ့နောက်ပိုင်းမှာနိုင်ငံရေးစီးပွားရေးကိုတက်တဲ့အခါကျရင်သုံးသွက်ဆိုင်ပုံစံမျိုးနဲ့ဒါတော့ဖြစ်ဖြစ်နေလို့ကျွန်တော်လည်းလိုရက်တည်နေတယ်ဒေါ်ဆန်းစုကြည်ဦးဆောင်နဲ့အစိုးရတက်လက်ထက်မှာ NCA လမ်းကြောင်းအတိုင်းဆက်သွားမယ်လို့လည်းပြောထားတော့လေအားလုံးပါဝင်မှုမှာတက်မတော်ရဲ့သဘောထားဆန္ဒကိုစန့်ကျင်ပြီးတော့ဖြစ်လာနိုင်တဲ့အနေအထားများရှိလားခင်ဗျာဆရာတို့အနေနဲ့ဘယ်လိုများသဘောထားလဲခင်ဗျာအေးကျွန်တော်ကဟိုတစ်ဖက်ကကျွန်တော်နားလည်တယ်လေဒေါ်ဆန်းစုကြည်အနေနဲ့တကယ်ပြည်ထောင်ကျွန်တော်တို့အားလုံးဟိုဖွဲ့အားလုံးပါဝင်တဲ့ပုံစံမျိုးကိုလည်းသူလိုလားတယ်သူလက်ခံတယ်နောက်အားလုံးပါဝင်မှလည်းတကယ်စစ်မှန်တဲ့ညီချင်းကြီးကိုတည်ဆောက်နိုင်မယ်ဆိုတဲ့ဟာကိုလည်းသူနားလည်တယ်လို့ကျွန်တော်မြင်နေတယ်ဒါမဲ့အဲ့ဒါလို့လုပ်နိုင်ဖို့ဆိုတဲ့နေရာမှာတက်မတော်ဘက်ကဒီလောလောဆယ်ပေါ့ဗျာအထောက်ရှိဖွဲ့စည်းပုံကြီးဟိုတက်မတော်ဆိုတာသူကောင်းကောင်းမှုအပိုင်းတွေသူဒီနိုင်ငံကြီးရဲ့သူအာဏာတွေနိုင်ရထားတာကိုဗျာဟုတ်ကဲ့တက်မတော်နဲ့ကြည်လင်အောင်သူကတော့ရှိနိုင်တယ်ပြီးတော့မှအဲ့ပေါ်နားလည်းမှုပေါ်မှာမလုပ်ဆောင်တော့ရမယ်ဆိုတဲ့ဟိုအနေအထားမျိုးရှိတော့သူကတက်မတော်နဲ့ရှိနိုင်နေဖြစ်တယ်ကျွန်တော်အဲ့လိုနားလေဒီတက်မတော်ဘက်ကအနေထားကိုကြည့်ရတာလောလောဆယ်ရပါလိမ့်တန်ဘလောင်အဖွဲ့ကိုညီငယ်ဆွေးနွေးပွဲမှာပါဝင်လာဖို့လူလာရဲ့သဘောတော့ရှိတာပါခင်ဗျာကိုကန်းနဲ့အေအေကိုတော့ကြားရောက်နေသူကမလူလာတဲ့အခြေအနေလေးရှိနေတော့ဆရာရဲ့ဒါကအစိုးရတက်ကရောဆရာဘလူကန်တဲ့တင်တယ်လို့ဆရာများထင်လဲခင်ဗျာအဲဒါတော့နီလန်ကရှာဦးမှာပေါ့ဗျာနော်ဟိုတန်ဘလောင်ဆိုတာလည်းသူ့လူမျိုးကိုကြံကြည့်ပါမယ်ဟိုတက်ကပြန်ပြောမယ်ဆိုရင်ကိုကန်တို့အဲဒီအေအေလူဆိုတာလည်းသူ့လူမျိုးကိုကြံကြည့်ပါမယ်ဗျာနော်သ
တို့ကိုခြံထားလို့လေဟိုခြံထားလိုက်မှဆိုရင်ဒါတော့ပြီးမဟုတ်ဘူးကြာအဲ့တော့သမားကြီးလို့ဆိုတယ်တို့ဒီနေပါမသိဖြစ်နော်တစ်ခါတော့ဟိုအတိတ်ကပฏิပက္ခတွေဘယ်လောက်ပဲရှိရှိဒါတွေကိုနားလည်ဆွဆွပြီးတော့မအားလုံးပါဘူးအဲ့လိုသဘောထားကြီးလို့တော့လို့တယ်လို့ကျွန်တော်မြင်တယ်နောက်ဆိုရတဲ့လက်ထက်မှာငင်းငင်းဆွနေပွဲလက်မှတ်ထိုးမဲ့ကိစ္စတွေမှာကြတော့ UNFC အနေထားနဲ့ဆရာတို့သွားမလားတိုင်းသားတွေတစ်ဖွဲ့ချင်းကဆရာတို့ဆွနေမဲ့သဘောများရှိလဲဆရာဘယ်လိုများအဲ့ဒီပုံစံလေးကိုရှင်းပြလို့ရမလားခင်ဗျဟုတ်ကျွန်တော်တို့ကတော့ရှိတဲ့ပုံစံကနော်လောလောဆယ်ကတော့ UNFC အနေနဲ့စူးစူးစီးစီးနဲ့ရပ်တည်သွားမလဲအဲ့ဒီမှာကျန်တဲ့တချို့ဖွဲ့တွေ UNFC ပုံပဲမဟုတ်ဘူးလေမဟုတ်တဲ့ဖွဲ့ရလဲကျွန်တော်လည်းလက်တွဲပြီးတော့အားလုံးပါဝင်ရေးကိုကျွန်တော်ချိုးဖောက်သွားမှာပါဒီဝါတော့ကျွန်တော်တခြားအဖွဲ့မိုင်းလားအဖွဲ့တွေရောပါဝင်လာဖို့ဆရာတို့ဘက်ကညီနေဆွေးနွေးဖို့ရှိလားခင်ဗျာကျွန်တော်ညီနိုင်နေပါတယ်အဲတို့နဲ့ကျွန်တော်နဲ့လည်းနားလည်မှုအများရှိပါတယ်နောက်အစိုးရတဲ့လက်ထက်မှာညီငယ်ရေးဆွေးနွေးပွဲတွေကိုမကြမကြကျင်းပသွားပြီးတော့၃နှစ်နဲ့၅နှစ်အတွင်းမှာအပြီးကျင်းပသွားဖို့ဆိုပြီးမှဝန်ကြီးဦးအောင်မင်းကညီငယ်ရေးညီလာခံမှာဆွေးနွေးခဲ့တာကိုလည်းတွေ့ရပါတယ်ခင်ဗျာဒီအခြေအနေကအမှန်ပဲလက်တွေ့အကျတဲ့အခြေအနေများဖြစ်လာနိုင်တဲ့အနေအထားများရှိလားခင်ဗျာဒါကတော့ဒါဆွေးနွေးမှုအပေါ်မှာလည်းဒီလေဘောကကြည့်ရမယ်တော့ဒါမှန်ကန်တယ်ဆိုရင်ဒါပြီးနေတော့ဘောဒါကျွန်တော်တို့ကအခြေဟိုဆက်နေပြီးတော့ဆွေးတော့ဘုလို့မလို့အပ်ပါဘူးတကယ်တော့ဘောဒါမှန်တဲ့အနေမှာပေါ့ဗျာကျန်နေတာအရဖေကကျေးဇူးတင်ပါတယ်ခင်ဗျာ